ုံးပဲမင်္ဂလာပါမြန်မာ ID Group Knowledge and Sharing YouTube Channel ရနေပြီးတော့ကြိုဆိုပါရစေ YouTube နဲ့ပတ်သက်တဲ့ဤပညာတွေကိုလေ့လာဖို့အတွက်ကျွန်တော် Channel ရနေပြီးတော့ကြိုဆိုပါရစေအားလုံးဝေခမ်းပါကျွန်တော်ရဲ့ Video တွေကိုအားပေးရဆိုရင် Subscribe ဆိုတဲ့အနီအောင်စာသားလေးကိုနှိပ်ပေးခဲ့ပါကျွန်တော် Video အသစ်တင်တိုင်း Notification တက်လာခြင်းတော့အနီအောင် Subscribe ဆိုတဲ့ဘီနာကခေါင်းလောင်းပုံစံလေးကိုနှိပ်ပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်ရဲ့ဒီ free ကျွန်တော်တို့ဒီ digital currency ရေးစုကျင်တဲ့သူတွေအတွက်ပေါ့နော်ကျွန်တော်ဒီ free dot coin ကျွန်တော်ဟိုစုနေကိုကျွန်တော်အနေနဲ့ sharing လုပ်ပေးခြင်းပါတယ်အဲကျွန်တော်ရဲ့ဒီ MIND group knowledge and sharing ဆိုရဲ့ YouTube channel မှာကျင်းပါတော့လွန်ခဲ့တဲ့17လလောက်ကပေါ့နော်ဒီ free dot coin စုကျင်သူများအတွက်ဆိုပြီးတော့ကျွန်တော်ဒီ video file တစ်ခုတင်ပေးထားရှိရပေါ့နော်ဒီ video file မှာလည်းဒီလိုပဲ free dot coin စုတဲ့နည်းလမ်းတွေကျွန်တော်တို့ဟိုကျွန်တော်တို့ဒီ e-wallet ပေါ့เนาะ e-wallet ကကျွန်တော်တို့ coinbase ကနေယူလို့မရတဲ့အတွက်ကျွန်တော်တို့သူ့ရဲ့ကျွန်တော်တို့ e-wallet တက်ပေါ့เนาะသူ့မှာ e-wallet တက်ရှိပါတယ်ဒီ site ကတက်ရှိပါတယ်เนาะ coinbase ရဲ့ယူလို့မရသေးပါဘူးဒီ coinbase ကလက်မခံသေးဘူးပေါ့เนาะဒီယူပုံယူနည်းတွေပေါ့တခြား site ကနေ e-wallet ဒီ .coin ရဲ့ e-wallet ယူနည်းတွေကျွန်တော်တို့ withdraw တွေကျွန်တော်တို့ roll တဲ့ပုံစံမျိုးတွေကျွန်တော်ပြသခဲ့ရရှိရပါเนาะဒါလွန်ခဲ့တဲ့17လလောက်ပေါ့เนาะလွန်ခဲ့တဲ့တစ်လနှစ်လလောက်ကနေစပြီးတော့ဒီ free .coin နေကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ဒါကျွန်တော်ဒီပြထားတဲ့ဗီဒီယိုလေးပေါ့နော်ဒီဗီဒီယိုလေးရဲ့ site ပေါ့နော် free.coin.co.in မှာကျွန်တော်တို့ဝင်ပြီးတော့ row button နှိပ်လို့မရတော့ပါဘူးကျွန်တော်တို့ဒီ free player တွေကိုကျွန်တော်တို့ disable လုပ်လိုက်ပြီပေါ့နော်အဲ့ဒါမရတော့ပါဘူးနော်တခြားဟာတွေတော့ရပါသေးတယ်နော်ကျွန်တော်တခြား digital currency နဲ့တင်ထားရဲကျွန်တော်တို့ ETHD ကျွန်တော်တို့ BCH တွေနော်ကျွန်တော်တို့အများကြီးတင်ထားရှိပါ BTC တွေဒါတွေတော့ရပါသေးတယ်နော်ကျွန်တော်မရရင်တော့ကျွန်တော်ပြောပြပါမယ်ကျွန်တော်ရဲ့ဒီ channel မှာပဲအဲဒီကောင်ကတော့ကျွန်တော်တို့မရတော့ဘူးเนาะမရတော့ကျွန်တော်ဗီဒီယို final လုပ်ပြီးတော့ select တင်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ဒီကကျွန်တော်တို့မရတော့တဲ့အတွက်ကျွန်တော်တခြား free စုလို့ရမယ် site တစ် site ပဲเนาะဒီ .coin ကလည်း free စုလို့ရမယ် site တွေကိုကျွန်တော်ဝင်ရောက်လေ့လာတာပေါ့เนาะဒီမှာတော့ကျွန်တော်တို့ free-coin.com ဆိုပြီးတော့ကျွန်တော်တို့ဒီ site လေးမှာကျွန်တော်တို့ free စုလို့ရပါတယ်အဲဒီ site လေးရဲ့ link ကိုလည်းကျွန်တော်ရဲ့ဒီ video file မှာလိုပဲเนาะကျွန်တော်ရဲ့ video file ဒီမှာเนาะဒီ video file အောက်မှာကျွန်တော် link လေးကိုချပေးထားပါမယ်ဗျာနော်ဒီလိုစာသားလေးနဲ့ဒီမှာ link လေးရှိပါတယ်နော်ဒီ link လေးကျွန်တော်ချထားပေးပါမယ်ဒီ link လေးကိုကျွန်တော်တို့ click နှိပ်ပြီးသွားလိုက်မယ်ဆိုရင်ဒီလိုပုံစံမျိုးလေးတွေ့ပါမယ်ဒီမှာကျွန်တော်ရဲ့ refer code လေးပေါ့နော်ကျွန်တော်နဲ့အတူတူငွေရှာခြင်းသူတွေအတွက်ကျွန်တော်ရဲ့ဒီ refer code လေးက auto ဒီမှာရှိနေမှာဖြစ်ပါတယ်နော်တကယ်လို့ကျွန်တော်နဲ့အတူတူပူတွဲ့ပြီးတော့ကျွန်တော်ငွေမရှာခြင်းဘူးဆိုလဲအဲဒီ refer နေရာကိုဖြတ်ပြီးတော့ free-coin.com ဆိုဝင်ပြီးတော့ကိုယ်ကိုယ်တိုင်လုပ်လို့ရပါတယ်နော်အဲ့တော့ဒီလိုပုံစံမျိုးလေးပေါ်လာပြီဆိုရင်တော့ဒီဘက်မှာအဲကျွန်တော်ပြောရဲ .coin ကျွန်တော် withdraw address ဆိုတာထည့်ပေးရပါမယ်ကျွန်တော် address တော့မှားမထည့်ပါနဲ့เนาะကျွန်တော်ရှိကို coin ကြီးအများကြီးရောက်လာမှဆိုလို့ပါ okay ဒီကားကျတော့ကျွန်တော်တို့ဒီ .coin လုံနေရတော့ကျွန်တော် link ကတော့ mine.chain.info မှာကျွန်တော်တို့ဝင်ရောက်လေ့လာလို့ရပါတယ်ဒီမှာကျွန်တော်လုံပုံလုံနေရောကျွန်တော်ရဲ့ video account လေးကဖြတ်ထားမှာမဟုတ်ပါဘူးเนาะလုံပုံလုံနေဒီမှာကျွန်တော် video account လေးရှိပါတယ်ဒီ video account လေးကိုအရင်ဆုံးဝင်ရောက်လေ့လာပါเนาะပြီးကြလို့ရှိရင်တော့ကျွန်တော်တို့ site ကတော့ဒီမှာမရပါဘူးเนาะဒီက video account လေးမှာကျွန်တော်တို့ဒီ wallet ကိုကျွန်တော်တို့လုတ်ခဲ့ပြီးသွားပြီဆိုရင်ကျွန်တော်တို့ဝင်ရမယ့် site ကကျွန်တော်ဒီ video ရဲ့အောက်မှာကျွန်တော် link ပေးထားပါတယ် click လေးနှိပ်လိုက်ရုံပါပဲเนาะ click လေးနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီပုံစံမျိုးလေးတွေ့မှာပါအဲ့တော့ဒီပုံစံမျိုးလေးတွေ့ပြီဆိုရင်ဒီမှာကျွန်တော်တို့ရဲ့ gmail တစ်ခုရိုက်မယ်ကျွန်တော်တို့ရဲ့ password ရိုက်မယ်เนาะ password ရိုက်လိုက်မယ် password ရိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ sign up ဆိုပြီးလုပ်လိုက်လို့ရှိရင်အဆင်ပြေသွားပါပြီเนาะအဲ့တော့ကျွန်တော်တို့အထက်ရောက်ရင်ဘယ်လိုပုံစံမျိုးတွေ့မလဲဆိုတော့ကျွန်တော်ပြသပေးပါမယ်เนาะဒီမှာကျွန်တော် register လုပ်ပြီးဝိုက်ဆိုပါเนาะreference code လေးတော့ပါမယ်เนาะ reference code လေးပါမယ်ဥစားကိုယ့်ရဲ့ကိုပိုင်း e-wallet address လေးပါမယ်เนาะပြီးရင်ကျွန်တော်တို့ register လုပ်ပြီးသွားရင်ကျွန်တော်တို့ login ဝင်ပါမယ်ကျွန်တော်အရှိအပြထားတဲ့အတိုင်းပါမယ်เนาะဒီကောင်ကကျွန်တော်တို့နည်းနည်းဟိုဟာဖြစ်တယ်ဗျဟိုဘယ်လိုပြောမလဲပြန်ပြီးတော့သူကလုတ်ပေးရတယ်เนาะနည်းနည်းတော့ error လေးတော့ရှိတယ်ပေါ့ error ရှိရတော့မဟုတ်ဘူးเนาะဒီကောင်ကကျွန်တော်ဝင်ပြီးသားကြီးဖြစ်နေလို့သူကကျွန်တော်ပြန်ပြောတာပေါ့ okay ကျွန်တော်နောက်တစ်ခါပြန်ဝင်ကြည့်လိုက်မယ်အများကကျွန်တော်အစနေအဆုံးပြန်ပိတ်ပြီးတော့လေဒီကောင်ကိုပြန်ပိတ်ပြီးပြန်ဝင်ဒါမျိုးဆိုရင်တော့ရတယ်ဗျာဒါဆိုရပါပါပြီเนาะနှစ်ခေါက်ဝင်ပြန်ဝင်ရရပါတယ် okay ဒါဆိုရင်ကျွန်တော်ဒီဘက်မှာဘာမှမလုပ်ရသေးပါဘူးအကောင့်တက်ပါတယ်မှာเนาะ 0.000 တွေပဲကျွန်တော်ဘာမှမလုပ်ရသေးပါဘူးเนาะဒီမှာကျွန်တော်တို့တွေကအာဒီမှာ I am not a robot ဆိုပြီးဒီဟာလေးကိုအမှန်ကြီးလေးပြလိုက်မယ် sorry ပါတခြားဟိုင်းဝင်ပါဒါလေးရောเนาะကြောင်ကြောင်နဲ့ပတ်သက်ပြီးကျွန်တော်တခြား link တွေကူးကူးသွားရရှိလိမ့်မယ်เนาะအဲ तू ကကြောင်ကြောင်ရေးအရန်များတော့လေဒီ site တွေကဒီလိုပါပဲအကုန်လုံးပါเนาะအဲကျွန်တော်ဒီတင်ပေးထားတဲ့တခြားဟာကြီးဒီ
ကျွန်တော် digital currency စုတဲ့သူတွေသိကြပါပါနော်ဒီလိုလင့်နေရတယ်လို့နှိမ့်အမြဲတမ်းပဲအဲ့လိုမျိုးလေးပေါ်ကြပါတယ်အများကြီးပါပဲကျွန်တော်တင်ပေးထားရှိပါတယ်နော်ဝင်ရောက်လေ့လာကြည့်ကြပါ Okay ဒါကဒီ bus oh sorry ပါထပ်သွားပြန် bus car ပုံစံလေးကိုကျွန်တော်တို့ကကလေးလေးထောက်ပြပါမယ်ဒီတစ်ခုပဲတွေ့ရနော်ကျွန်တော်ရရိုးတနံကာကျွန်တော် verify နေမယ်ဒါဆိုရပြီနော်ကျွန်တော် room number နှိမ့်မယ်ဒီနေ့တော့ကျွန်တော်တို့စိတ်ရှိရဟဲ့ဗျာနော် rule နေကိုတစ်ခါကြည့်ရင်ကျွန်တော်ဘေးကိုခုနပြောရကြောင်ညာပုံစံမျိုးတက်သွားပါရှိရပါတော့ဒီမှာနော်59မိနစ်စပြီနော်အမိနစ်60ပေါ့တနအိပ်ပြင်နောက်တစ်ခါထပ်ပြီးကျွန်တော် rule button ထည့်လို့ရပါတယ်တနအိပ်ပြင်ကျွန်တော်နောက်တစ်ခါ rule button ထပ်ထည့်လို့ရပါကျွန်တော်ခုနကကျွန်တော် rule number ကြီးပါပါတယ်နော်ကျွန်တော် rule number ဘယ်လောက်လဲပေါ့2822ပေါ့အဲ့ဒါဆိုကျွန်တော်တို့ဒီ rule number မှာပါတဲ့ဟာကိုဒီမှာကျွန်တော်တို့ရရှိမှာဖြစ်သွားတယ်ခုနကကျွန်တော် 0 တွေရွေးရတယ်ဒီ rule number မှာပါတဲ့ဟာတွေဆိုရင်ဒီဘက်က price ကျွန်တော်ရတယ်ပေါ့နော်ဒါမျိုးရပါဖြစ်ပါတယ်နော် okay ပေါ့ဒါဆိုရင်တော့ကျွန်တဲ့ရာကြီးဝင်စစ်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ profile ကြီးစစ်လို့ရမယ်။ profile ကြီးမှာကျွန်တော်တို့ရဲ့ဒီကျွန်တော်တို့ဒီ dot coin ရဲ့ကျွန်တော်တို့ e-wallet မှန်ဝင်စုလို့ရမယ်ကျွန်တော် password ကြီးချိန်လို့ရမယ်ပေါ့နော်ကျွန်တော် gmail ကြီးချိန်မယ်ပြီးရင်ကိုယ်ကတငယ်ချင်းနေတဲ့အတူတူကျွန်တော်တို့ကဒီ dot coin ကိုအတူတူစုချင်နေဆိုရင်ကျွန်တော်တို့ရဲ့ referral link လေးကိုကျွန်တော်ခုနပြောခဲ့တဲ့အတိုင်းပေါ့နော် referral link လေးပြန်ပေးလို့ရပါတယ်။ referral နှိပ်လိုက်မယ်ကတော့ကျွန်တော် profile နှိပ်တယ်အခု refer နှိပ်ပြီးတော့ဒီ link လေးကို copy ကူးပြီးတော့တငယ်ချင်းတွေကို link ချပေးပြီးတော့အတူတူစုလို့ရပါတယ်နော်ဒါမျိုးပုံစံလေးသွားလို့ရပါတယ်နောက်တစ်ခုကတော့ withdraw ဒါကြီးကကျွန်တော်ဟိုတခြား coin စုရဲ့ဟာရင်းနဲ့အတူတူပါပဲနော်အားလုံးအမြင်နဲ့ကျွန်တော်ပြောနေရပါနော်ကျွန်တော် video လေးဒီမှာအမြင်နဲ့ပြောတာရှိပါနော် network fee ကဘယ်လောက်ကြမလဲကျွန်တော်တို့ temp.coin ကြာမယ် minimum ဆိုရင် 65 မှာကျွန်တော်တို့ withdraw လုပ်လို့ရမှာပေါ့နော်အနည်းဆုံးလို့ရေးထားပါတော့ minimum ဒီလောက်မှစုလို့ရမယ် withdraw လုပ်လို့ရမယ်ဆိုတော့ဒီကျွန်တော်တို့ရဲ့တော်တော်များများကျွန်တော်တငယ်ချင်းနေနဲ့ကျွန်တော်တို့စုစည်းပြီးစုမယ်ဆိုရင်တော့ကျွန်တော်တို့ပြည့်သွားမှာပါเนาะအဲဒီ BTC ETH မှာဟုတ်ပါဘူးဒီ dot coin လည်းကျွန်တော်တို့ဒီ Facebook ကျွန်တော်တို့ page မှာဒီမြန်မာရေးပဲကျွန်တော်တို့ဝယ်နေရလို့ရှိပါတယ်เนาะကျွန်တော်နောက် video လေးတွေမှာကျွန်တော်တို့ဒီကျွန်တော် digital currency အကြောင်းတွေထပ်ပြောနေဝယ်နေ page တွေကိုကျွန်တော်ဟိုလေ့လာမိတော့ကျွန်တော်ပြန်ပြီးတော့เนาะ share လုပ်ပေးပါမယ်ကျွန်တော်တို့စုလို့ရတဲ့ဒီ free coin တွေကိုသူတို့ရှိမှာကျွန်တော်တို့တွားပြီးတော့ရောင်းလို့ရပါတယ်เนาะဒီလိုပုံစံမျိုးလေးတွားလို့ရပါတယ်okay ခုနပြောတဲ့ကျွန်တော်တို့65ရပါပြီဆိုရင်တော့ကျွန်တော်တို့သူတို့ number fee ဒီလောက်ပေးရမှာပေါ့နော်ပြီးရင်ကျွန်တော်တို့က i am not robot ဆိုပြီး withdraw လုပ်လိုက်မှာဆိုရင်ကျွန်တော်တို့ရဲ့ဒီမှာလောက်ထားတဲ့ e-wallet တွေကိုသူ့အနေနဲ့ဒီ top coin တွေရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအရင် link တည်သွားရတဲ့အတွက်နော်အရင် link တည်သွားရတဲ့အတွက်ကျွန်တော်တို့ link အစ်တလေးကိုကျွန်တော်က top coin စုချင်းတူတွေဆိုတော့ကျွန်တော်ကပြောပြပေးတာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်ခုနပြောခဲ့တဲ့ e-wallet လုပ်နေကိုလည်းကျွန်တော်ဗီဒီယိုမှာပြန်လည်းလေ့လာဖို့เนาะကျွန်တော်ကဗီဒီယိုတွေမဖြတ်ပါဘူးပြန်လည်းလေ့လာကြည့်ပါဒီ free dot coin เนี่ยအပြင်တခြား coin တွေစုနေอยู่လဲကျွန်တော်ရဲ့ဒီမြန်မာ ID group knowledge and sharing မှာအများကြီးတင်ပေးထားရှိပါတယ်เนาะ BCH လေးရှိပါတယ် ETH တွေကျွန်တော်တို့မှာ like coin တွေဒီမှာလည်းရှိပါတယ်เนาะဒါလေးဝင်ရောက်လေ့လာကြည့်ကြပါเนาะကျွန်တော်တို့ဒီ online ပုံမှာပတ်စံ share မယ်ဆိုရင်တော့နည်းနည်းလေးကျွန်တော်တို့စိတ်ရှည်မှရမယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီ free dot coin เนี่ยပတ်သက်ပြီးကျွန်တော် sharing လုပ်ပေးတာအားလုံးပဲနားလည်ကြမယ်သဘောပေါက်ကြမယ်လည်းထင်ပါတယ်အဆင်ပြေကြမယ်လည်းထင်ပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်